မင်္ဂလာပါရှင် ကချင်ပြည်နယ်မြစ်ကြီးနားနယ်မုံမောင်မြို့နယ်တွေမှာပောက်ကွဲမှုတွေဖြစ်ပွားခဲ့ရမှာထိခိုက်ဒေဆုံးမှုတွေရှိခဲ့ပါတယ်ချင်းပြည်နယ်ဟာခါနယ်မင်းတပ်မြို့တွေမှာအရက်တားတွေဖွဲ့စည်းထားတဲ့ကာကွယ်ရေးတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ် ရှမ်းပြည်နယ်မြောက်ပိုင်းနမတူမြို့နယ်ထဲမှာလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ကအရက်သားနေအိမ်တရာကျော်ကိုမိရှိုးတာကိုတအောင်းအတိုင်ပင်ခံကောင်စီနဲ့အခြားအရက်ဖက်အဖွဲ့စီတွေကရှုံးချလိုက်ပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်မုံမောင်မြို့နယ်မှာမေလ၁၄ရက်နေ့ကပောက်ကွဲမှုဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရရှိမှုတွေရှိခဲ့ပါတယ်။ မြစ်ကြီးနားမြို့ကကမ္ဘောစပန်တစ်မှာမေလ၁၄ရက်နေ့မနက်ပိုင်း၆နာရီကပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးအဆောင်စစ်သားတအူဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မိုးမောင်မြို့မှာလည်းမေလ၁၄ရက်နေ့နေ့လယ်၁၇နာရီလောက်မှာမြို့နယ်အထွေထွေအုပ်ချုပ်ရေးရုံးအဆောက်အဦးမှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးအမျိုးသမီး၃ဦးနဲ့အမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေက
ကျွန်တော်တို့ကိုကေအိုင်နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ဖက်ကနေစဉ်လေရင်တွင်နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့လည်းဒေတာခန့်တွင်နဲ့ကချင်လူလက်ရေးအဖွဲ့ကေအိုင်တို့တရင်နဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနှော်ဘူးကပြောပါတယ် မုံမောင်းနဲ့မန်စီမှာနှစ်ဖက်ကြားတိုက်ပွဲတွေပြင်းထန်နေပြီးရွှေကူမြို့မှာတော့စစ်ကောင်စီရဲ့ရိတ်ခါတွေတင်လာတဲ့တင်ပေါ်တစည်းမေးလာထဲမှာပဲနှစ်ကြိမ်ပြစ်ခတ်ခဲ့ရပါတယ်။စစ်အိတ်နေရာကျုံနဲ့တခြားစားနပ်ရိတ်ခါတွေအပြင်စစ်သားအယောက်100လောက်နဲ့လက်နက်တွေလည်းအဲ့ဒီတင်ပေါ်ပေါ်မှာပါလာတယ်လို့သိရပါတယ်။မေးလာ6ရက်နေ့ကတကြိမ်မေးလာ17ရက်နေ့ကနှစ်ကြိမ်ပြစ်ခတ်ခံရပြီ
ချင်းဒေသကကွေတပ်ဖွဲ့စီဒီအက်ဖ်ဟာခါတပ်ဖွဲ့ကဝင်ရောက်စီးနှင်ပြီးမိရှုဖြစ်စီလိုက်ကြတယ်လို့သိရပါတယ်။ ဟာခမျိုးနဲ့မိုင်90လောက်ကွာဝေးတဲ့စုခွာမျိုးရဲ့ရဲစခန်းကိုမေလ10ရက်နေ့မနက်7:00ခွဲလောက်မှာဝင်ရောက်စီးနှင်တဲ့အချိန်ရဲနဲ့စစ်သားတွေအလုံးထွက်ပြေးကြတာကြောင့်တနက်တစ်ချက်မှမဖောက်လိုက်ရပဲတင်းယူခဲ့ပြီးမိရှုဖြစ်စီခဲ့ကြတာလို့ စုခွာမျိုးကရဲစခန်းမှာတာဝန်ကျတဲ့ရဲတပ်ဖွဲ့ဝင်တွေကိုCDMလှုပ်ရှားမှုမှာပူးပေါင်းပါဝင်ဖို့တောင်းဆိုခဲ့ရာရဲတပ်သားနှစ်ဦးသာပူးပေါင်းပါဝင်ပြီးကြံစက်ငါးဦးမှာပူးပေါင်းပါဝင်ခြင်းမရှိတာကြောင့်အခုလိုစခန်းကိုတင်ပိုက်လိုက်တာလို့သိရပါတယ်။ချင်းပြည်နယ်တောင်ပိုင်းမင်းသက်မြို့မှာလည်းချင်းလူထုတွေနဲ့ဖွဲ့စည်းထားတဲ့CDF တပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့အကြားတိုက်ပွ
ဒီနေ့ကတော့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 
ပညာရေးစနစ်ကိုအလိုမရှိဘူးလို့ဆိုပြီးမေလာရှိရနေ့ကနှစ်အိမ်ကလေးစောရွာကចောင်းဆရာဆရာမတွေဟာစုပေါင်းဆန္ဒထုတ်ဖို့ကြွေးကြော်ခဲ့ကြပါတယ်။အာနာပိဆက်မှုစီဒီယံဝင်ထားတဲ့ပညာရေးဝင်ထမ်းတွေနဲ့ចောင်းသားចောင်းသူနေရာကျော်ကစစ်ကြုံပညာရေးစနစ်အလိုမရှိ ဖရဘညာရေးစနစ်ဖော်ဆောင်ပေးစစ်ကောင်စီအရအလိုမရှိစားတဲ့ကြွေးကြော်ချက်တွေနဲ့ဆန္ဒထုတ်ဖော်တွားခဲ့တယ်လို့တပိတ်ဦးဆောင်သူပညာရေးဝန်ထမ်းတရောက်ကကရင်သတင်းစင်ကိုပြောပါရယ်။ကြာရင်စစ်ကြီးမြို့နယ်မှာစီဒီအန်ဝင်ထားတဲ့ပညာရေးဝန်ထမ်းခုနှစ်ယောက်ရှိပြီးတချို့ကတော့ဖမ်းဝင်ရန်ထုတ်ခံရတဲ့အတွက်ထွက်ပြေးပုန်းရှောင်နေရတဲ့သူတွေလည်းရှိတယ်လို့စီဒီအန်ဝင်တဲ့သူတွေကိုကူ
ဒီနေ့ကတော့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 
ချင်းမိုင်မြို့မှာမေလ9ရက်နေ့မှာအာနာပိုင်တွေကထိုင်းနိုင်ငံထဲကိုတရားမဝင်နေဆက်ဖြတ်ကျော်ဝင်လာမှုနဲ့ဖမ်းဆီးထိန်းသိမ်းလိုက်ခြင်းဖြစ်ပါတယ်။ သူတို့နေထိုင်တဲ့ရက်ွက်အုပ်ချုပ်ရေးမှုကကိုဗစ်-19ကူးစက်မှုတွေကြောင့်ဆိုရင်ပြီးရက်ွက်အတွင်းလူတစ်တွေရောက်ရှိနေကြောင်းအာဏာပိုင်တွေကိုအကြောင်းကြားခဲ့ရာကနေမေလ9ရက်နေ့မှာထိုင်းအာဏာပိုင်တွေကဖမ်းဆီးထိန်းသိမ်းထားခြင်းဖြစ်တယ်လို့ထိုင်းသတင်းမီဒီယာတွေမှာရေးသားဖော်ပြထားပါတယ်။သူတို့ဖမ်းခံရတာကိုထိုင်းနိုင်ငံ
နိုင်ငံခြားသတင်းထောက်များကလပ်FCCT ကစိုးရိမ်မိကြောင်းတရုတ်ငါးဦးကိုဘလို့အခြေအနေမျိုးမှာဖြစ်ဖြစ်မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခြင်းမပြုဖို့ပြန်လွတ်ပေးဖို့အရေးတကြီးအကာအကွယ်ပေးဖို့နဲ့ထိုင်းနိုင်ငံမှာခေတ္တနေထိုင်ခွင့်ပြုဖို့FCCTကမေလ17ရက်နေ့ရထုတ်ပြန်တောင်းဆိုထားပါရ DPP တည်င်းထောက်တွေကိုထိုင်းရဆိုးရအနေနဲ့မြန်မာနိုင်ငံကိုပြန်မပို့ဘဲလုံခြုံတဲ့နေရာတစ်ခုမှာခိုးလုံခွင့်ပေးဖို့နဲ့ကုလသမဂ္ဂဒုက္ခတင်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကေအမျိုးသားစီယုံကေအန်ယူဥက္ကဋ္ဌနဲ့တမဟာ6ဒုပလယ်ခရိုင်ဥက္ကဋ္ဌတို့ရဲ့လက်ရှိနိုင်ငံရဲ့အခင်းကျင်းတဲ့ပတ်သက်ပြီးတဘောထုတ်ပြန်ချက်ကိုကေအန်ယူဘဟုကပြန်လည်ထုတ်ပြန်ရှင်းလင်းပေးဖို့ကရင်အရက်ဖက်အဖွဲ့အစည်းတချို့ကတောင်းဆိုလိုက်ပါတယ်။စိုးဘဲကတင်ဆက်ပေးထားပါတယ်။ဆီယာနာရှင်အလိုမရှိကြောင်းစန္ဒထုတ်ဖော်နေကြတဲ့ပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်
menu the kwelo ni ne ga jamaru migo thau si ya shi la de bo no ba jaw blu dilu phi ya da le su de ha myo de ka ro knu the zone lo ni ne pyan le pi ro swi ni tin ne lo mi ni bo no patama de khu tu ro shin le ya ma ga dilu thau pya de a paw ma de ke lo knu a kwe si ni ne ma ho bu so yin pu pu le le pyo pyo cha ya ma phit de bo no Piloshi, Dutia Kuga, KNU, Tuani, then Nangai, a KJ Nangai, Yeti Cheko, Leshi, Chini, Nangai, Yeti Cheko, Shishin, Lepia Tapu, Shinpia Pulu, Adebono. Leshima, so Internanganuma, Shire Pidurega, Say Anashin's name, Mipia Don, Tulan, Type Bow in a jar at Chain Nepibare, Mela Say Nega, Leshin Nangai, Kinjin in a Petabiro, KNU Ogota, Bochoji, Somu to Seboga. Nangay Pedrago, Nangay Nilangon Pide, Twizzle, Sunajin at Pier Chabo, the Botta Shide, Lotobian, Tabare. Can you tell my child Dublaya Kay Ogota, but do social mongale? Can you Ogota a Tobian chair or talk can your Tobian Piosu Tabare? Saturday come out, Udia at the Botta Lupio, we make a Yamuda, a Sion Kay, you name it, don't nearly. Biro, Puesia, Beta, a Yadu down when you go, don't be raw. Gayin Lumurio, the penny, a sick house in a Lolo mess raw. Ara, Gayin Lumuriga, Lacan Lumiao. Damn, man, a yam hobu. Can you yet detect us, say Anashin, who sent in a pity? Lurai Alonga sent in it, say Anashin, eh? A do dwell of chin as so, eh? ตรุเนี่ยต้วยลงมั้ยสวยเนาะโหด่ากะอภเสียเลนส์เนี่ยไม่ใกล้นี่หรอกวะเนาะชั้นเป็นเนี่ยเหมี่ยวไปนับหมดมือเนี่ยอื่นผิดปอกแค่ได้ตะอ้องปิดูฤยเนี่ยเองเตียเนี่ยสักคนละลงมีชุขันยามุปิดูฤยอาจารย์แม้พันธุ์สิขันยามุฤยโกกังกว่าช่องชะเรโลตะอ้องနိုင်ငံရေးအတိုင်းအခံကော်မတီTPCC နဲ့တအောင်ရက်ဖက်အဖွဲ့အစည်းတွေကပြောဆိုလိုက်ပါတယ်အမေရတင်ဆက်ပေးထားပါတယ် Nam to Munet, drink a jay at the choga. Pidure has a bit, they shall need jay. Through your nay, Amy go, I see SS Gamisho Piercy Gabby. Jay you are that the chogule, pansy cause on Guadal. Every bit the narrigo, means oh yet dampone, ni nice sooner a pishabo lo at delo. Dan and a yet diming and comedy, TBCC ga, joy so quen she do do gap your worry. ตรงละวันนั้นเสียเนี่ยนี่ภิโรจเราดิลาพรมาปฏิบ่เนาะผิดแค่ได้อนิทาก็ไปดีกว่าเราไม่มองทุกอย่างแล้วไอ้ละมาลูกเป็นชาวบ้านบ้านชื่อเลยส่วนดูโพสต์ข้อสอบตัวเลขที่ใส่อยู่ใช่มั้ยแล้วก็ยอดิมาไอ้เสร็จดีก็เลขที่ใส่ใช่มั้ยแล้วก็อะคือในโหมีชื่อเลขที่ใส่ใช่มั้ยดีกว่าอะไรเดี๋ยวเราก็ไม่มองทุกอย่างมัสลากุเนี่ยเอเบรลาซังเรกะผิดปัวเกเรนําตุญูเนี่ยตวงกะตะอั้นปะลอง PSLF TNLA ชั้นยาวSSPPSSA ตัวนี้ช่วยคันยาเนี่ยติดชื่อในตัวเนี่ยตัวอัตราที่เจนในกุศลผู้เรียนด้วยเนี่ยที่เราเจนในตัวทางผู้ทุกคนเนี่ยท่านผู้การดึงลูกว่าเนี่ยใส่บนนั้นเนี่ยตัวลูกก็ลูกเนี่ยประมาณตามเงินหมดตามเงินขั้นหมด
ဒီလိုရှင်ဒီမျိုးကျွန်တော်ရွေးချယ်နေမှာချုပ်ထွေးနေတဲ့ကာလမှာအဲတမတော်တွေနဲ့တိုင်းသားသားမှာဖြစ်ပြစ်ခတ်ဖြစ်တာမှာစတယ်ကျွန်တော်တို့ဒီတိုင်းသားချင်းချင်းမှာညီပြီမှာဒါဖြစ်တယ်ဒုက္ခချုပ်မှုရှိတယ်ဆိုတဲ့အားကိုကျွန်တော်တို့လည်းလည်းကြတဲ့အောင်ကျွန်တော်တို့ကအဲ့ဒီထုတ်ပြန်ချက်ကိုထုတ်ရဲ့ရှင်ဖြစ်တယ်လို့နမ်တူမျိုးနဲ့အတွင်းကစစ်ဘေးရှောင်နေကြတဲ့တအမ်းပလော
Mount of Birena, Akulum, Mila Mure, Satai Pipwa, Laya Jim Pipiro, Ne Ain Deyajo, Misho Piasi, Kayare, Chinine, Yadarego, Pansi, Dwadureha, Asi, SS Stepper Winry, Pitesure, Tate, Tauta, Ateladrigo, Yashi Tarelo, Namdu Dida Canriga, Yobare. Long in the ชั่วหาซินเปียงชื่อแม้ใต้ชื่อแม้ใต้เองด้วยซินใต้ที่ตาเลยพี่น้องทุกคนก็มาลองซาไปหาชื่อในแลซินอุ้มมาลิกที่ที่หาမျိုးอีชื่อลิกที่ที่ตอบไปแล้วมาชื่อในหาမျိုးอีชื่อเลยอย่าบ้องกาที่มั่นซาชื่อแม้มั่นลิชื่อแม้มั่นแจชื่อแม้เยโอชื่อแม้เลยอย่าบ่ RCSSSA ပိုင်းတိုင်းဖရီဒမ်ဝက်ဘ်ဆိုက်နဲ့လူမှုကွန်ရက်ဆာမျက်နှာတွေမှာထုတ်ပြန်ရင်းစုထားပါတယ်ရည်ရွယ်ချက်ရှိရှိနဲ့နေအိမ်တွေကိုမိရှုဖျက်ဆီးနေတဲ့လုပ်ရက်တွေကိုRCSSSA အနေနဲ့ချက်ချင်းရပ်တန့်ဖို့မိရှုရဲ့တရင်တပ်ဖွဲ့တွေကိုအမြန်ဆုံးဖော်ထုတ်ပြီးတော့အပြစ်ပေးအရေးယူပေးဖို့ဖန်ဆီးခံထားရတဲ့ရွာသား၅ဦးကိုလည်းချက်ချင်းလွတ်ပေးဖို့နဲ့အမှန်တရားနဲ့တရားမျ
Pet Pussy Riga, down so tabarish. As a single tissue up in it and Biba Biduba, Shrinlet, some big position, not a bad illusion. Some of your tissue tapota doing, did the best single, you now can be washing.